Hello မင်္ဂလာပါဒီနေ့ပေါ့နော်ကျွန်တော် YouTube channel မှာနေပြီးတော့ online မှာဗီဒီယိုသင်ခန်းစာတွေကိုလေ့လာနေတဲ့သင်တန်းသူသင်တန်းသားတွေအတွက်ဒီနေ့တော့ Adobe After Effects CC 2020နဲ့ပတ်သက်ပြီးတော့ဒီရှင်းပြပေးတော့မှာပေါ့နော်ဒီ Adobe After Effects CC 2015ကိုသုံးမယ်ဆိုရင်လိုအပ်တဲ့ system ဘိုင်းတွေကိုကျွန်တော်ဒီဗီဒီယိုထဲမှာပဲအသေးစိတ်ကိုအတက်နိုင်ဆုံးရှင်းပြပေးတော့မှာပေါ့နော်အဲ့လိုဆိုရင်ကျွန်တော်လည်းဒီ Adobe After Effects CC ကိုနှစ်ချက်နှိပ်ပြီးတော့ဖွင့်ရအောင်ဒီ desktop screen ပေါ်မှာရှိနေတဲ့ software ဘယ် software မဆိုပေါ့နော် software တစ်ခုကိုဖွင့်မယ်ဆိုရင် double click နှိပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီလိုမျိုး Adobe After Effects CC 2020ကိုသုံးမယ်ဆိုရင် system တွေကဘာ system တွေလိုအပ်မလဲ RAM ကဘယ်လောက်အသုံးပြုရရင်ကောင်းမလဲ CPU ကရောဘယ်လောက်လိုအပ်မလဲပေါ့နော်အဲ့ဒီမျိုးတွေကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့ပါမယ်ကဲဒါဆိုရင်တော့ကျွန်တော်တို့ Adobe After Effects CC 2020ကိုစဖွင့်ရှင်းဒီလိုမျိုးတွေပေါ်တာပေါ့နော်ကဲဒါဆိုရင်ဒါကတော့ဒီလိုမျိုး home ကလည်းထပ်ပေါ်ပေးတယ်ဒီ software ကိုပွင့်တဲ့အပြင်အရင်တော့ version တွေမှာကြတော့ဒါတွေမပေါ်တော့ဘူးပေါ့နော်အခုကတခါလေး home ကိုထပ်ပေါ်ပေးတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့က new project တစ်ခုယူမယ်ဘာညာယူမယ်ဆိုရင်လည်းအဲ့ဒီမျိုးတခါလေးယူလို့ရတယ်ဒီမျိုး new project မယူဘဲနဲ့ကျွန်တော်တို့ဒီကောင်တွေက new composition ယူမယ်ဆိုရင်လည်းရပါတယ်အဆင်ပြေတယ်ဘယ်လိုပဲယူပေါ့နော်ကဲဒါကိုကျွန်တော်တို့ကမလိုအပ်ဘူးပေါ့နော်မလိုအပ်ဘူးလို့ဆိုရင်ပိတ်ထားလို့ရပါတယ်ပိတ်တဲ့အခါကျတော့ဒါကိုဒီကနေပြီးတော့ပိတ်လို့ရပါတယ်ကဲတော့ project တွေအများကြီးရှိတယ်ဒီမှာဆိုရင် project တွေပေါ့နော် recent naked test အပိုင်းဒီမှာဆိုရင်project တစ်ခုရယ်ပြီးရင်ဒီမှာဆိုရင် project တစ်ခုဒီမှာ project တစ်ခုဆိုပြီးတော့အဲ့လိုမျိုး project တွေရှိနေတယ်အဲ့ project တွေကိုကျွန်တော်တို့ကမသုံးချင်ဘူးပေါ့နော်အဲ့လိုမျိုးဆိုရင်ဒါလေးကိုပိတ်လိုက် project ဒီ project တွေကိုသုံးမယ်ဆိုရင် double click နှိပ်လိုက်ရင်လည်းပွင့်လာသလိုဒီဘက်က project ကိုဒီမှာနှိပ်ပြီးတော့လေးရတာပေါ့နော်အဲ့လိုမျိုးသုံးမယ်ဆိုရင်ကျွန်တော်တို့အခုဒီမှာရှိနေတဲ့ဒီ project လေးကပွင့်လာမှာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကမလိုချင်ဘူးဆိုရင်သက်အသစ်တစ်ခုယူမယ်ဆိုရင်ဘယ်လိုလုပ်ပေးရမလဲဆိုတော့ new project ကိုယူပေးရမယ်နော်အဲ့ကြောင့်မလို့ဒီဒါလေးကိုအရင်ဆုံးfile ကနေပြီးတော့ဒီမှာ close နဲ့ပတ်သက်တဲ့ဟာတွေပါရှိလဲဆိုတော့ close project ဆိုပြီးတော့ရှိတယ်နော် close project ဆိုရင်ကိုဖွင့်လိုက်တဲ့ project တစ်ခုကိုပိတ်လိုက်တာပါအဲ့ဒါကြတော့ close project ပေါ့နော်ပြီးရင်ဒီ Adobe After Effects CC 2020ကိုသုံးမယ်ဆိုရင်ကျွန်တော်တို့လိုအပ်တာဘာလိုအပ်လဲဆိုတော့ဒီ keyboard ပေါ်ကပေါ့နော် window key ရယ် pause key ရယ်ကိုနှိပ်ပေးရမယ်ကိုယ့်ရဲ့ computer system ကအဆင်ပြေပါမလားဒီ After Effects ကိုသုံးလို့ရှိရင်ပေါ့နော်ဒီ Adobe After Effects CC ကြတော့နောက်ဆုံး version လို့လည်းဖြစ် CC 2020ကြတော့နောက်ဆုံး version ပေါ့နော်ပြီးရင်2021ဆိုပြီးတော့နောက်ထွက်လာမှာပေါ့နော်အခုလောဆယ်ကတော့2020ဟိုနဲ့ကျွန်တော်ဒီဗီဒီယိုသင်ခန်းစာ file လေးထဲမှာရှင်းပြပေးတာဖြစ်ပါတယ်နော်အဲ့လိုဆိုရင်ဒီ computer မှာcomputer icon ပေါ်ကို right click ထောက်ပါတယ် computer icon ပေါ် right click ထောက်ပြီးတော့ဒီနေရာမှာproperties ကိုနှိပ်ပေးရမှာဖြစ်ပါတယ် properties ကိုနှိပ်လိုက်လို့ရှိရင်ဒီ Windows system ကကြာလာမှာဖြစ်ပါတယ်ကျွန်တော်ဒီ Adobe After Effects CC 2020ကိုသုံးမယ်ဆိုရင်ဒီ CPU အနေအချင်းအနည်းဆုံး 5K လောက်ရှိရမှာပေါ့နော် CPU i5 generation က6600လေးအသုံးပြုလို့ရတာပေါ့နော် generation 6 gen လေးအသုံးပြုလို့ရတယ်ပြီးရင်သူရဲ့ speed ကဘယ်လောက်ရှိလဲဆိုတော့ဒီနေရာမှာ3.30 ဒီ speed up ဆိုတာထပ်မြင့်လို့ရတာလဲ3.30ပါကဲဒါဆိုရင် RAM ကိုတည်ဖို့လိုတယ် RAM ကကျွန်တော်တို့ဒီ CC 2020ကိုကောင်းကောင်းအလုပ်စေရှင်တယ် professional ဆန်လေးလုပ်စေရှင်တယ်အဖက်တွေအများကြီးဖန်တီးရှင်တယ်ဆိုရင်တော့ 32K လောက်ကိုအသုံးပြုပေးရမှာဖြစ်ပါတယ်နောက်တစ်ခုကဒီ software က operating system ဆိုရင်တော့64 bit နဲ့ပဲအဆင်ပြေမှာဖြစ်ပါတယ်ဟို32 bit no 32 bit ပေါ့နော်32 bit မရပါကဲဒါဆိုရင်တော့ဒီလိုမျိုး system ကောင်းလဲအသုံးပြုနိုင်တယ်ဆိုရင်တော့ဒီ Adobe After Effects CC ကိုကောင်းလဲအလုပ်လုံးနိုင်ပြီဖြစ်ပါတယ်နော်ဒါကတော့အခြေခံလိုအပ်ချက်ပေါ့နော်graphic ကလည်းလိုပါတယ် graphic ကလည်းကျွန်တော်တို့အနည်းဆုံးသူက4K လောက်ဖြစ်မှပဲအဆင်ပြေမှာဖြစ်ပါတယ်เนาะ GTA 960 GTA 960ဆိုရင်အဆင်ပြေပါတယ်เนาะသူကတော့ကျွန်တော်တို့
4K တက်ထားတာပေါ့နော်ဒီ graphic မှာကြတော့ကဲဒါဆိုရင်တော့ဒီ graphic နဲ့ graphic ကလည်းအကောင့်ဖို့လိုပါတယ် RAM လေးအကောင့်ဖို့လိုတယ် graphic လေးအကောင့်ဖို့လိုတယ် CPU လေးအကောင့်ဖို့လိုတယ်နော်အဲ့ခါပြီးမှကျွန်တော်တို့ဒီနေရာမှာလိုအပ်သလိုထားလို့ရတယ် auto select ထားလို့ရတယ် G4 GTX 960 CPU ဆိုပြီးတော့နော်ညသမိုင်းပြန်တော့ auto ပဲထားတာများပါတယ်နော်ပြီးရင်ဒါလေးကိုပိတ်လိုက်မယ်ကဲ Adobe After Effects ကိုဖွင့်လိုက်ပြီနော်ဖွင့်လိုက်ပြီဆိုရင်ဒီလိုမျိုးမြင်ခွင့်တွေမြင်တွေ့နေရမယ်ဖြစ်ပါတယ်နော်ကဲနောက်ထပ်တစ်ခုကဒီ Adobe After Effects ကိုစာသုံးမယ်ဆိုရင်တော့ဒီတိုင်းစာသုံးလို့မရဘူးသူက new composition တစ်ခုယူပေးရပါတယ် new composition တစ်ခုယူပေးမှဒါလျင်အဲ့ဒီ software မှာရှင်းဆိုင်ပြီးတော့အလုပ်လုပ်လို့ရမှာဖြစ်ပါတယ်မဟုတ်ရင်တော့ပမာလေးနှိပ်ဖို့ဒီမှာပေါ်လာမှာမဟုတ်ပါဘူးကဲဒါဆိုရင်တော့အခု new composition တစ်ခုယူပါမယ် new composition ယူမယ်ဆိုရင်ဒီမှာလေးနှိပ်လို့ရသလို composition new composition Photoshop နဲ့ရှင်ပြောမယ်ဆိုရင်တော့ control N ပေါ့နော်ဒါဆိုရင် After Effects လေး control N နှိပ်ပေးရတာဖြစ်ပါတယ်နော် control N နှိပ်လိုက်လို့ရှိရင်composition တစ်ခုအသစ်ကြလာမယ်အဲ့ composition မှာ Photoshop မှာလိုပဲသူက composition name ထည့်ပေးရမယ်ဟို Photoshop မှာဆိုရင်စာရွက်သစ်တရွက်ယူတာပေါ့နော် document name ဒီ Adobe After Effects မှာဆိုရင်တော့ composition name သူက Adobe After Effects ကဘာ software လဲဆိုရင်compositing software ဖြစ်တယ် compositing ဒီလိုမျိုး composition တွေလုပ်ပြီးတော့ကျွန်တော် effect တွေဖန်တီးပြီးတော့အသုံးပြုတဲ့ software ဖြစ်တယ်နော်ဒီနေရာမှာဆိုရင်ကျွန်တော်ရဲ့ဒါ YouTube channel ပေါ့နော်ကျွန်တော်ရဲ့ YouTube channel မှာဒီနေရာလေးမှာ subscribe လုပ်ထားပေးရမယ်နော် subscribe button ပေါ်လို့ရှိရင် subscribe လေးလုပ်ထားပေးပါဒါကတော့ကျွန်တော်တို့ဒီ video ကို pilot ပေါ့နော်ဒါ Adobe After Effects ဆရာပေါ့နော်ကျွန်တော်တို့ရဲ့ Adobe After Effects ဆရာဖြစ်ပါတယ်သူ့မှာကြတော့အကုန်လုံးသင်ခန်းစာအကုန်လုံးကတော့အင်္ဂလိပ်လိုပဲဖြစ်ပါတယ်နော်အဲ့ဒီအင်္ဂလိပ်သင်ခန်းစာတွေကိုလေ့လာခြင်းနဲ့ဆိုရင်လည်းဒီကဝင်ပြီးတော့လေ့လာလိုက်ပါနော်ဒီမှာဗီဒီယိုကိုပိုက်လိုက်လို့ရိုက်ချလိုက်လို့ရှိရင် YouTube မှာပေါ်လာမှာဖြစ်ပါတယ်အင်္ဂလိပ်စာကျွမ်းကျင်တဲ့ညီကောင်မောင်နှမတွေကဒီမှာတော့လေ့လာမှာဖြစ်ပါတယ်အကယ်၍အင်္ဂလိပ်စာမကျွမ်းကျင်တဲ့ကွန်ပျူတာဝါသနာရှင်တွေတငယ်ချင်းတွေကြတော့ကျွန်တော်ရဲ့ YouTube channel ကိုလာပြီးတော့လေ့လာမှာဖြစ်ပါတယ်နော်ဒီမှာဆိုရင် MITDC ရန်ကုန် Online University ဆိုပြီးတော့ကျွန်တော်တို့နာမည်ပေးထားတယ်နော် subscribe button လေးကိုလည်းနှိပ်ပေးရမှာဖြစ်ပါတယ်နောက်ပြီးတော့ notification bell လေးကိုလည်းနှိပ်ပေးရမှာဖြစ်ပါတယ်နောက်ထပ်တစ်ခုကျွန်တော်ဒီနေရာမှာလေးရှိပါတယ်ရိုးမပေါ့နော်ရိုးမဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးတိပြရေးဆိုင်ဆိုပြီးတော့အဲ့နေရာမှာလည်းဝင်ပြီးတော့လေ့လာလို့ရပါတယ်ဒီနေရာမှာဆိုရင်လည်းသူက Adobe After Effects နဲ့ပတ်သက်ပြီးတော့အများကြီးရှိတာပေါ့နော်ဒီထက်မှာကျတော့ Adobe After Effects Adobe After Effects ကAdobe After Effects ဒီဘက်မှာသင်ခန်းစာတွေရှိတယ်Illustrator တွေနောက်ပြီးတော့ဒီမှာဆိုရင် Illustrator Adobe After Effects plugin နောက် 3D Max ပေါ့နော်နောက်ပြီးတော့ဒီဘက်မှာဆိုရင် Adobe Photoshop lesson တွေအများကြီးဒီမှာဆိုရင် EE Pixel lesson ဒါတွေကြတော့မြန်မာလိုပဲရှင်းပြထားတာဖြစ်ပါတယ်ဒီ Adobe After Effects နဲ့ပတ်သက်ပြီးတော့60ကျော်ရှိတယ်ပေါ့နော်ဗီဒီယိုပေါင်း60ကျော်ရှိတယ်အဲ့ဒါအခြေခံအနေနဲ့အစင်းမင်းထိကိုသင်ပေးထားတယ် animation ဘယ်လိုလုပ်အောင်မလဲvisual effect တွေဘယ်လိုလုပ်အောင်မလဲဟိုသင်တဲ့ပြဓာတ်ပြနဲ့ပြပေါ့နော်နောက်ပြီးတော့ဟိုနောက်ပြီးတော့ဒီ polio စကားတွေမှာအသုံးပြုနေတဲ့ဖြည့်ညက်ကတ်တွေလုံနည်းကိုလည်းအကုန်လုံးဒီထဲမှာထည့်ပေးထားပါတယ်တော်တော်လေးကိုစုံပါတယ်မျိုးရှိုးမိုးပြန်ဘယ်လိုလုပ်မလဲနောက်ပြီးတော့ text animation တွေဘယ်လိုလုပ်မလဲအဲ့ဒါအကုန်ဟောဒီဗီဒီယိုဒီ YouTube channel ထဲမှာရှင်းပြထားပါတယ်နော်ပြီးရင်အခုအသေးဖွင့်ထားတာကတော့ဒါကတော့ Adobe After Effects 60ပေါ့နော်အရင်တော့ကတော့ Adobe After Effects CS တွေကိုအသုံးပြုရတယ်အခုနောက်ပိုင်းကကြတော့ CC ကိုပဲအသုံးပြုရတာများပါတယ်နော်ဒီ Adobe After Effects 60နဲ့ပတ်သက်ပြီးတော့လေ့လာရှင်တယ်ဆိုရင်တော့ဒီ MITDC ရန်ကုန် Online University မှာ free လေ့လာလို့ရပါတယ်နော်နောက်ပြီးတော့ကျွန်တော်တို့လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်နော်ကဲဒါဆိုရင်တော့ဒါကမြန်မာလိုရှင်းပြထားတဲ့ Adobe After Effects 60YouTube channel ဖြစ်တယ်ဒါကကြတော့အင်္ဂလိပ်လိုရှင်းပြထားတာပေါ့နော်
အင်္ဂလိပ်လိုရှင်းပြထားတဲ့သင်ခန်းစာတွေဖြစ်တယ်အင်္ဂလိပ်လိုနားမလည်တဲ့ညီကောင်မောင်နှမတွေကကြတော့ဒီမြန်မာလိုဒီမှာလေးလာလို့ရတယ်ပေါ့နော် MITDC ရန်ကုန် online university ဆိုပြီးတော့လေးလာလို့ရပါတယ်ကဲဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်တို့တခြားပေါ့နော်တခြားသင်ခန်းစာတွေလေးလာခြင်းနဲ့ဆိုရင်လည်းဒီမှာအများကြီးရှိပါတယ်ဒီနေရာမှာဆိုရင်ဒီ Windows နဲ့ပတ်သက်တဲ့ဟာတွေရှိမယ် Microsoft Excel 2010နဲ့ပတ်သက်ပြီးတော့လည်းရှိမယ် PowerPoint 2010နောက်ပြီးတော့ဒီမှာ Microsoft 2010 Corridor 2010 After Effects CC 2015 PowerPoint 2016 Excel 2016 Word 2016 Premiere Pro CC 2015 Premiere Pro CC 2019 Adobe Photoshop CC 2015 Premiere Pro CS Adobe PageMaker 7.0 Adobe Photoshop CF5 Adobe PageMaker ဆိုပြီးတော့ဒီကျွန်တော်တို့ရဲ့ MITDC ရန်ကုန် Online University YouTube channel မှာအများကြီးတင်ပေးထားတာဖြစ်ပါတယ်အကုန်လုံးက free ဖြစ်ပါတယ်အဓိကကျွန်တော်တို့လုပ်ပေးရမှာ subscribe လုပ်ပေးရမယ်ဒီဟိုပါပေါ့နော် subscribe ပေးက notification ခလုတ်လေးကိုလည်းနှိပ်ပေးရမှာဖြစ်ပါတယ်เนาะအဲ့လိုဆိုရင်ကျွန်တော်တို့ YouTube channel မှာတင်သမျှကိုတငယ်ချင်းတွေရဲ့ YouTube account ထဲမှာဝင်နေမှာဖြစ်ပါတယ်เนาะကြည့်ဒါဆိုရင်တော့ after effect ကိုဆက်ပြီးတော့လေ့လာကြည့်အောင်เนาะPhotoshop မှာလိုပဲစာရွက်တစ်ရွက်ယူရင် document name ပေးရသလို composition setting တခုယူရပါတယ် after effect ထဲမှာ composition name နာမည်ပေးပါမယ် composition name မှာကြတော့ကျွန်တော်တို့ system လို့ပဲပေးပါမယ် SYSTM system system ပြီးရင်ကိုရဲ့ project ကFull HD လုံးမှာပေါ့နော် Full HD များသောအားဖြင့် YouTube မှာသင်ခန်းစာတင်တာပဲဖြစ်ဖြစ် Facebook မှာသင်ခန်းစာတင်တာပဲဖြစ်ဖြစ်အဲ့လိုဆိုရင်တော့ဒီ Full HD တစ်သွင်းရ8သွင်းရပေါ့နော်တစ်ကိုနှစ်သွင်းရတစ်သွင်းရ8သွင်းရကိုရွေးပေးရမှာဖြစ်ပါတယ်เนาะအဲ့လိုဆိုရင်ဒီနေရာမှာHDV 29.90 frame ကိုကျွန်တော်တို့ရွေးပါမယ်เนาะပြီးရင်ဒါကတော့29 HDB 29.90ရှိသလိုနောက်ထပ်တစ်ခုကဒီနေရာမှာဒါတင်းနှစ်ရှစ်သူများတစ်သူများရှစ်သူများဆိုပြီးတော့ရှိတယ်နောက်ထပ်ဒီနေရာမှာHDTV ဒီကောင်လေးရွေးပေးရမယ် HDTV High Definition Television ပေါ့နော်1080 29.97 frame ဒါလေးကိုရွေးပေးရမှာဖြစ်ပါတယ်ဒါလေးကိုရွေးပြီးတော့အလုပ်လုပ်တာကြတော့ကျွန်တော်တို့အတွက်ပို့ပြီးတော့ resolution ကိုမြင့်စေတာပေါ့နော်ဒီနေရာမှာ frame rate pixel aspect ratio ကို square pixel ပဲထားပါမယ်pixel နဲ့တွက်မယ်ဆိုရင်1ကို2သူညာ1သူညာ8သူညာပေါ့နော်နောက်တစ်ခုက frame rate က29.90 frame ဒီကောင်နဲ့အတူတူပဲသူကတစ်စက္ကန့်မှာအလုပ်လုပ်တဲ့ frame ပေါင်း29.90 frame ဆိုရင်တစ်စက္ကန့်မှာ frame 30လောက်တော့တာပေါ့နော် frame 30တော့တယ်တစ်စက္ကန့်29.90 အဲ့လိုမျိုးရွေးလို့ရတယ်ဒီမှာ HDTV ဒီမှာရွေးပေးလိုက်ရင်လည်းသူက auto ပေါ်တယ်ကဲဒါဆိုရင်တော့ဒီမှာ background color အခုဒီမှာ composition မှာမြင်ရတဲ့ background color ကိုမိမိတို့ကြိုက်နေတဲ့ color ကိုရွေးချယ်နိုင်တယ်ဥပမာဒီနေရာမှာခဲတံပုံလေးရှိတယ်နော်အဲ့ခဲတံပုံလေးယူလိုက်လို့ရှိရင်ဒီအဖြူလေးယူမယ်နောက်ပြီးတော့ဒီဘက်မှာအပြာလေးယူမယ်ဒီနေရာမှာအပြာရောင်လေးယူမယ်ဒီမှာဆိုရင်လည်းအဖြူဒီမှာဆိုရင်ဟွာအေးပုံစံမျိုးပေါ့နော်အေးပုံစံမျိုးကိုလည်းယူမယ်သူဒီ window မှာရှိနေတဲ့ color ဘေး color မှန်တယ်များဘေး color မစိုးနော် color မှန်တယ်များဘေး color မစိုးရွေးချယ်လို့ရတာဖြစ်ပါတယ်ဒီကောင်လေးယူရှင်တယ်ဒါလေးကိုနှိပ်လိုက်တာနဲ့သူကတခါတည်းဒီမှာ composition color ဝင်တော့မှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာ Adobe After Effects Adobe After Effects 2020 color ကိုရွေးလိုက်တယ်ရွေးလိုက်ပြီးတော့ကျွန်တော် dark purple ပေါ့နော် dark purple ကဲပြီးရင်ဒီဘက်မှာကြတော့ basic ပြီးရင် advanced ရှိတယ် advanced မှာကြာကျွန်တော်တို့လောက်ရမယ့်အချက်တွေကြတော့အခုလောလောဆယ်တော့မလိုသေးဘူးပေါ့နော်နောက်ပြီးတော့ဒါကကြတော့ 3D render ပါမလိုပါဘူး basic တော့ကျွမ်းကျင်နေရင်အဆင်ပြေပါ system နော်ဒီနေရာမှာတင်ကြောင်းနာမည်ပါရေးမယ်ဆိုရင် MITDC ပေါ့နော်ကဲဒါဆိုရင်နောက်ထပ်တစ်ခုက okay နေဖို့ပဲကျွန်တော်တာပေါ့နော် okay နေလိုက်တာနဲ့
တက်ပြိုင်နေတဲ့ဒီမှာ composition အသစ်တစ်ခုရသွားရင် Photoshop နဲ့ရှင်ပြီးတော့ပြောပြမယ်ဆိုရင်စာရွက်အသစ်တစ်ရွက်ရသွားရင်အဲ့ဒီပုံမှာစာရေးမလားဘာလို့မလဲကိုလုံးချင်တာလုပ်လို့ရတယ်ဒါဆိုရင်ဒီနေရာမှာကျွန်တော်တို့ refresh disable release caps lock to refresh view ဒီနေရာမှာဒီလိုမျိုးအနီတန်းလေးပေါ်တယ်အဲ့ဒီဟာပေါ်တဲ့ဟာကျွန်တော်တို့ဖြောင်းအောင်မှာက caps lock ပွင့်နေလို့ဖြစ်ပါတယ်ဒီမှာလည်းသူရေးထားပါတယ် caps lock ပွင့်နေတယ်အဲ့ caps lock ကိုဖြုတ်လိုက်ပါ release လုပ်လိုက်ပါလို့ပြောပါတယ်ကဲဒါဆိုရင်အခုဒီလိုမျိုးလောက်လိုက်တာနဲ့ကျွန်တော်တို့နောက်ထပ်ဒီလိုမျိုးထပ်ပေါ်တယ်အဲ့ဒါပါလဲဆိုရင်ကျွန်တော်တို့ toggle transparency grid ကိုဖွင့်ထားတဲ့အတွက်เนาะ toggle transparency grid ကိုဖွင့်ထားလို့ရှိရင်ဒီလိုမျိုးဟိုဟာဖောက်ထွင်းမြင်ရမှာပေါ့နော်ဆိုလိုချင်တာကကျွန်တော်တို့ Photoshop ယူလို့ရှိရင် Photoshop software မှာပေါ့နော် Photoshop software မှာဆိုရင် background color မှာကျွန်တော်တို့ transparent ထားတယ်ပေါ့နော်အဲ့လိုမျိုးထားခြင်းဖြစ်ပါတယ်เนาะစာရွက်တစ်ရွက်ယူလိုက်မယ်ဆိုရင် control N Adobe After ဘက်မှာလေ control N ပါပဲเนาะအဲ့နေရာမှာစာရွက်နေရာမှာ white နေရာမှာ transparent ရွေးတာနဲ့အတူတူပဲဖြစ်ပါတယ်เนาะ transparent ရွေးလိုက်လို့ရှိရင်ဒီလိုမျိုးမြင်ရတယ်လို့Adobe After ဘက်မှာလေ transparent ရွေးထားလို့ရှိရင်ဒီလိုမျိုးမြင်ရတယ်အခုနအဲ့လိုဆိုရင်အခုန color ပြင်လို့ရှင်နေဆိုရင်ဘယ်လိုမျိုးယူရမလဲပေါ့เนาะအဲ့လိုဆိုရင်မေးခွန်းတွေထုံးနိုင်ပါတယ်ကဲယူရတာဒီနေရာလေးမှာဒီ monitor ပေါ့เนาะဒီcomposition ကို show ပြတဲ့ monitor မှာဒီအောက်နားလေးမှာပေါ့เนาะအဲ့ဒါလေးက toggle လုပ်လိုက်ပေါ့ toggle ဆိုဖြုတ်လိုက်ပေါ့เนาะဖြုတ်လိုက်လို့ရှိရင်ဒီလိုမျိုးမြင်တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ composition setting ယူတဲ့နည်းရ system ဘိုင်းရကိုတည်သွားပြီဖြစ်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာဆက်လက်ပြီးတော့လေ့လာကြည့်မယ်เนาะအားလုံးပဲကျေးဇူးတင်ပါတယ် bye bye ကျွန်တော်ရဲ့ YouTube channel ကိုလည်းsubscribe လုပ်ထားဖို့မမေ့ပါနဲ့ notification bell လေးကိုလည်းနှိပ်ပေးပါလိုအပ်တာရှိရင်တော့ comments လေးတွေနဲ့အားပေးနိုင်ပါတယ်အတန်းနိုင်ဆုံး share လေးရောလုပ်ပေးပါအားလုံးပဲကျေးဇူးတင်ပါတယ်